സായി സമാജി ജാനെ ജോമ മാലിയെ ശ്വേലിയ ഒവിട്ടു സത്തൈ മായു ഭപ്യമ ഫിപാരെ നാസട്രേ ടോഞ്ഞാ ഗാ ഐൻ ദോ ബ്യാൻ യാവി ഐയാരേ ദോ വിൻ മീതി ടൈ ആ ഐ മേയ ചിനിനി ഞാൻ നീ തമ്യ ദോ സൈ ലൗതെ ട്വിൻ അതിൻ ഫാഗിൻ ലോ ബ്യോ ജാ ദോ സകാ ഞാൻ നീ തോതു ബ്യോ ജാ യാ റിൻ ട്വി മിൻ കേ ദോ അമൂ യാ ഞാ തീതാ അതു ടലെ ജിവേ മ്യു ബ്യൻ അടൻ ടൻ ജസ നീ ജാ ഇ തോ സകേ യാ ഥേ മാ ട്രപ് പോ ലാ ദോ അയേ ജി തി ഇ ചെ ടെ ചെ മാ တန်ကိုတူဖြင့်သက်ခါသက်ခါထုနှက်နေသည့်ပမာတတိုင်းတိုင်းမြင်နေလေသည်ထိုအချက်မှာဂျောင်းကော်မတီအစည်းအဝေးတွင်ဆရာကြီးနှင့်လက်မောင်တို့၏အဖြစ်ဥပြကြီးတို့လူတိုင်းသဘောကွဲလွဲသောဥပြကြီးတို့ကလက်မောင်ကိုဂျောင်းနှုတ်ရန်ပေမကအခြားဂျောင်းသားများကိုပါနှုတ်ထွက်အောင်ဆွဲဆောင်ခဲ့ပြီးဥပြကြီးတို့လူတိုင်းမှာမြို့ပေါ်၌ဩဇာညောင်းသူများဖြစ်သောကြောင့်အောင်မြင်သင့်သလားအောင်မြင်မည်ကမဟုတ်ချပင်အခြားကြောင့်သို့ကူးပြောင်းခြင်းဖြင့်ပညာသင်မနစ်နာဟုလွယ်လင်းတကူထင်မြင်စေနိုင်မည်ဖြစ်တော်လေကျွန်တော်တို့ကြောင့်မှထိခိုက်မည်ကအမှန်မြင်ဖြစ်၏မာမာမဲမဲကြောင့်သာတတုတ်ရုတ်တရက်ထွက်ကုန်သည်ဆိုသောသတင်းသည်မြည်သည့်နေနှင့်မြကောင်းကျိုးဖန်တီးမည်သတင်းမဖြစ်နိုင်ချေရကထိုသတင်းထိုလာမည်ပြီကိုပြေးတွေ့ရင်အကောင်ဆုံးနည်းလမ်းကိုရှာကြံစဉ်းစားနေမိလေသည်နောက်ဆုံး၌အကောင်ဆုံးသောနည်းသည်အလွယ်ဆုံးနည်းဖြစ်နေသည်ကိုတွေ့ရ၍များစွာစိတ်သက်သာရာရမိသွားလေသည်ထို့သောစိတ်သက်သာရာရမပင်နေလေကျွန်တော်မှကောင်းစွာအိပ်ပျော်ခြင်းသို့ရောက်နိုင်လေတော့၏နနမိုးလင်းလင်းကျွန်တော်၏အဆုံးဖြတ်ကိုမိဘများအားပြောပြကထိုအတိုင်းဆောင်ရွက်ပေးပါမည်အကြောင်းတောင်းပန်ပြောဆိုရလိမ့်မည်။မိဘများမှဤသားတယောက်တည်းဖြစ်၍ဘာမဆိုအလိုလိုက်ထားသည်ဖြစ်သောကြောင့်ဤအချက်တွင်အလိုလိုက်ရင်လည်းနှောင့်နှေးနေကြစေရှိကြသည်။ငါသားဤခုလိုဆုံးဖြတ်တာဟာကောင်းပါရဲ့ကွာ။စင်ញញရှိတာကိုပြတာပဲလေ။စင်ញញဆိုတာတတ်မှုရှိတယ်။အကြမ်းမြင်ဆိုတာကတော့လူချင်းလမ်းမေးကခွေသေးပန်းမြင်လို့ရနိုင်တာတို့အတွက်တော့အကြောင်းကထွက်လက်အရေးမကြီးပါဘူးပညာဟာအရေးကြီးပါရဲ့ဒါပေမဲ့အခုကလာအတန်းပညာမျိုးဆိုတာလူတွေတည်ထောင်ထားတဲ့စီးပွားရေးလောကကြီးထဲမှာလာကဘလောက်ပဲရစီဦးတော့သတ်မှတ်ပေးထားတဲ့ပုံစံကွက်နဲ့တွန်းနေရင်ရှိပါစေကွာအကြောင်းကိုမထိခိုက်အောင်ထပ်ပေးတာကောင်းပါလားဖခင်ကကြီးကြီးသားသားခွင့်ပေးတော်ကြောင့်အာရဝန္တာဖြစ်ကကဆာရေးပြီးလင်အိမ်ကြီးချင်းကြောင့်လာတယောက်နဲ့လူကြုံပေးလိုက်သည်ညနေကြောင်းစင်းချိန်၌ထိုကြောင့်မာဤလက်တွင်စာရဆောင်ပါလာ၏အတန်းဆရာကကျွန်တော်ကိုတွေ့ကျင်သေးသည့်အကြောင်းဆရာကြီးကလည်းတွေ့ကျင်ကြောင်းဆက်ဆက်လာရန်မှာကြားထားသောဆရာထံမှစာဖြစ်သည်ညီဝီရန်တွင်အတင်းတို့၏မှာကားလုတ်ခေါ်ခံ၍လိုက်သွန်းရ၏ကြောင်ထွက်လိုက်ခြင်းနှင့်ပတ်သက်၍အတင့်မီကဲ့သို့ထင်မြင်ယူဆမည်ဟုအဖြေတိလိုခဲ့သည်မှာဆက်စာကြောင်သို့ရေးမပေးမီကပင်ဖြစ်သည်ယခုသိရှိရတော်မူဆဲဆဲဖြစ်သောအခါတိလိုစိတ်မှာပူ၍ထက်သန်လာခဲ့သည်အခုလိုနဲ့ပြီးသွားမှာဟုတင့်လဲကြိုက်တယ်မဟုတ်လားပထမတော့မကြိုက်ဘူးအတင်းတပေါ်ကတော့လာမဲ့ပြီးပြေးတွေ့လိုက်ခြင်းနဲ့တခုခုဖြစ်လာရင်ရှောင်းရှောင်းသွားတာလည်းမကြိုက်ဘူး။ဘာကြောင့်လဲရှောင်းရှောင်းပေါ်လေ။နောက်တော့နောက်တော့ဖေဖေစီကဆရာကြီးပြောတဲ့စကားတွေကြားရပြန်တော့လေ။ကျင်းနေတဲ့လောက်ကျင်းနေရတာပေါ့။မကျင်းနေတဲ့လောက်မကျင်းနေဘူးပေါ့။ဟုတ်တယ်။ပင်ဟာဦးလေအတင့်ကိုမပြောတာဘူး။အော်ကျွန်တော်မှထူကြည်ရင်ခက်လာချီ။အော်တခွန်းသာထွက်နိုင်လေ။ဘာဆက်ပြောရမည်မသိ။စိတ်ညစ်စွာဖြင့်စဉ်းစားနေမိ။မပြောတာရှိပါစေလို့။အဲကြောင့်အတင့်ကိုမပြောနိုင်ရတာလေ။
ဟုတ်အတင်းငါမေးရဒီစကားသည်စိတ်ဆိုးတော်လဲစိတ်ပြေရန်ရှောက်လဲဖို့အခွင့်အလမ်းဖွင့်ပေးခြင်းဖြစ်သည်ကိုတွေ့ရသည်နှင့်ဝမ်းမြဝမ်းသာပေအခုနအတင်းကိုပြောသလိုပဲတညာလုံးစဉ်းစားပြီးမနေ့ကမှဆုံးဖြတ်ချက်ချနိုင်လို့နောက်တစ်ကြောင်းကတော့ပထမတစ်ကြောင်းထပ်ပို့ပြီးဟုတ်လဲဟုတ်တယ်ခိုင်လဲခိုင်လို့နေဘာလဲဆိုတော့အတင်းကိုတိုင်မိပါပြီတဲ့အတင်းဘာပြောမလဲထောက်ခံမလားဖြတ်မလားအဲ့ဒါစဉ်းစားမိရင်ဖြတ်မှာပဲလို့ပဲထင်တယ်အတင်းနဲ့တောင်ဒီထွက်စာကိုပေးခိုင်းလိုက်မယ်စိတ်ကူးနေသေးတယ်နောက်မှမဖြစ်ဘူးကပ်ငွက်နေအောင်မယ်နောက်မှသိစီရောဆိုပြီးမပြောပဲနေတာပါအဲ့ဒါတမင်ပြောတာပါဟုတ်တယ်အဲ့ဒါကောင်းမလားအတင်စိတ်ဆိုးနေမည်ဆိုရမည်ကလည်းမျက်နာကလေးမှအလွန်ချူ၍တောက်ပြောင်နှပ်ပါသောမျက်လုံးကလေးမှပြုံးရည်နေသောကြောင့်ထူထူမဆူသာစိတ်မဆိုးဘူးဆိုရအောင်လဲအတန်ကလေးမှအတန်ငယ်မှလေးနှကန်ကလေးဆူတယောင်ယောင်ရှိနေခြင်းကြောင့်ထူထူမဆူသာဖြစ်နေပြီအဖြေရချက်ကမဖြေလင်းလည်းမဖြစ်အဲ့ဒါစိတ်ဆိုးသလားအကျိုးစိတ်ဆိုးပဲရှိမလဲဒီလောက်ခင်းခင်းမင်းမင်းနေပြပြီမပြောပဲထွက်တာအတင်းဒီကောင်းမှုငါချန်ခင်းမွေးရှိကော်စော့ကိုခြေချောင်းလေးများဖြင့်ပုတ်တက်နေသည်ပဲချင်းငါဖျားရှိကိုပြေးသွားသည်သည့်မောင်ဝေရောက်နေပြီကိုဟုအတင်းဖခင်အတန်ချောင်းမှလှဲ့ကြည့်လိုက်သည်တိတ်မကြသေးပါဘူးလေဟုဖြေပြောရင်အတင်းကိုကြည့်လိုက်ရန်အတင်းသည်ခေါင်းမဖော်သေးပဲကော်စော့ကိုခြေချောင်းလေးများဖြင့်ပုတ်တံမြေပုတ်တံနေသည်ကိုတွေ့ရသည်အတင်းစီကကြားပြီးရောပေါ့မင်းကိုဆရာကြီးကတိတ်မျောနေတာပဲမဆူမရဲကြီးဖြစ်နေတယ်ဆရာကြီးကမင်းဆယ်တန်းကိုအလုပ်ဝင်ဖြေခိုင်းမယ်သူစီစဉ်ပေးမယ်လို့ပြောလိုက်တယ်ဦးလုံးပေါ်သည်စကားရက်ခါအတန်ငယ်ရက်တန့်ဆိုင်းတွင်နေပြီလေအဲ့ဒါမင်းဘယ်လိုသဘောရသလဲဟုတ်ဆက်မိလိုက်ဆရာကြီးပြောတာကောင်းသားပဲဦးလေကျွန်တော်လည်းအတန်းကြောင့်ဆက်မနေချင်တော့ပါဘူးအတင်းတို့ဖခင်ထိုချင်းကမျက်နှာရည်ညံ့ငယ်ကိုခတ်လိုက်ရင်သူမေးသောအဖြေကိုကျွန်တော်ရုတ်တရက်ဖြစ်နိုင်စွမ်းရှိလိမ့်မည်မဟုတ်ဘူးယူဆရှိတယ်အတင်းပင်လင်းခေါင်းလေးငုပ်နေရမှဆက်ကနေမောလိုက်ကဖြေနိုင်ဖြေရောဟုကျွန်တော်အားအကယ်ဆန်းတကယ်တို့ကြည့်လိုက်တယ်လူတွေကောင်းယူခံစားခွင့်ရဖို့အသုံးချမှာပဲဟုတ်ပြင်းပြင်းထန်ထန်စွာဖြေချလိုက်နေရနေရာစလုံးပင်ကျွန်တော်အားအော်အော်တွေဝဲစွာကြည့်နေကြလိမ့်မည်သမီးဖြစ်သူကဖခင်ဖြစ်သူထက်ပိုမှုအံ့ဩသွားလေတလုံးဖခင်ကသမီးထက်ပို၍အံ့ဩသွားလေတလုံးနှစ်ယောက်သာကျွန်တော်ကိုမမြင်ဘူးသည့်အရာမျိုးဖြင့်စူးစိုက်ကြည့်နေကြသည်အတိတ်ပဲနားလည်သွားသည့်အရေးအယံသည်သမီးဖြစ်သူ၏မျက်နာပေါ်သို့ဥစွာပထမဖြတ်တန်းကနီးမြန်းသောအထက်နှကန်းလေးတစ်ဖက်တစ်ချက်ပေါ်သို့သွားရောက်ကူနာလေးဖြူဖွေသောသွားကလေးများအပွင့်တပွင့်ပေါ်ထွက်လာသည့်အထိနှကန်းထောင်လေးတစ်ဖက်ကိုအနိုင်တနိုင်ဆွဲ၍ပင့်တယ်နေလျက်ရှိသည်ဘယ်အချိန်ကနှစ်ဖူးချောရှုံ၍အချင်းချင်းဝင်ရိုက်နေကြမှမသိလိုက်ရသောမျက်ခုံးငွေနှစ်ခုသည်တခဏကြောင့်မှသူ့နေရာနှင့်သူပြန်ရောက်သွားကအတင်းဖခင်၏မျက်နှာမှာငကိုအတိုင်းရှင်းလင်းကြည့်နေပါလိမ့်သည်မင်းဥစ္စာကနိုင်ငံရေးပဲဦးလုံးပေါ်သည်ကျွန်တော်အားဖြည့်ရှင်းခြင်းထက်သူကိုယ်သူပြန်ရှင်းနေတော်အမူအရာဖြင့်ပြောလိမ့်သည်ဟုတ်ကဲ့လူအများရဲ့အရေးဟာနိုင်ငံရေးပဲနိုင်ငံရေးဆိုတာလူအများရဲ့အရေးထက်ကိုတယောက်ရဲ့အရေးကိုအဖွဲ့တစ်ခုတည်းရဲ့အရေးကိုလုပ်ရင်တော့
သူများအတွက်ကောင်းကျိုးဖြစ်အောင်လုပ်ရမယ်ဆိုတဲ့နိုင်ငံရေးသဘောတရားကြီးကိုအလွယ်သုံးစားလုပ်ရကြတာပါပဲ။အတင်းဖခင်မျက်နှာပေါ်တွင်ပြောင်းလဲသည့်အမူအရာတစ်စုံတစ်ရာမတွေ့ရ။အတင်းနှကန်းအစုံလေးတစ်ချက်တွင်ကိုနာကအထက်သို့ပင့်တယ်မူကတခဏကကြိုးပမ်းနေကြသောအရိပ်ယောင်ကလေးများသည်သာယခုလုံးဝအနိုင်ရသွားကြရကအထက်နှကန်းကိုအထက်သို့ဆွဲ၍ပင့်တင်နိုင်ုံများမကအောက်နှကန်းကိုပင်နေရောင်ရှင်း၍ကွင်းအားချင်းပြူရသောပန်းကလေးကဲ့သို့အောက်သို့ဖဲတွန်းပင့်လန်ပေးနိုင်ကြသည်နှကန်းလေးနှစ်ခုတခဏပွင့်အားသွားပြီးနောက်မထီတထီပြန်၍ပွင့်အားသွားကြ၏မထီတထီထီကြရမယ်သဘောတရားတွေလာပြန်ပြီဟုပြောနေကြပြောကြသလိုလိုထင်မြင်လိုက်ရသောကြောင့်ကျွန်တော်မှမလုံတကယ်သူပြန်၍ပြောနေမိသည်နိုင်ငံရေးသဘောတရားကြီးကတဲချေဝင်လာကလားတကယ်လုံမယ်ဆိုတော့သမုဒ္ဒရာကိုလက်ပစ်ကူးသလိုအလုံမျိုးပဲဦးလုံးဘော်ကညီညီတွားတွားကြီးပြောလျက်နို့မောင်ဝေကဒီသဘောတရားကိုဘယ်နေရာဘယ်ကစပြီးလုံမယ်စိတ်ကူးသလဲဟုကောက်မေးလိုက်သည်သူ၏မျက်လုံးများမှာတာမန်ခါထက်ပို၍တောက်ပြောင်ဆူးရှလာသည်ဟုထင်ရသည်အတင်းသည်ကြားရလက်တန်သောအဖြေကိုနားနင်သာမဟုတ်ပဲမျက်နှာတစ်ခုလုံးဖြင့်ခံယူနေရသည်ကျွန်တော်ပေးရမည့်အဖြေကိုဤပိဋကကျင့်နှုတ်ဦးရှိ၌ပေးရတော်မည်ဖြစ်၍စိတ်အားထက်သန်ခြင်းဖြင့်တစ်ခုလုံးညင်အကောင်တရားအားတက်ဆင်ထားသောစက်ကဲ့သို့သွတ်သွတ်ကြီးခုံမောင်းအောင်ခုံချင်းပြောင်းခြင်းဖြစ်မည်လေ၏အပေများလောက်ရှေ့သို့လျှောက်ပြောင်းမိမိဟုမသိအတင့်အဖေကကြားဖြစ်လိုက်ပြီလေဒီတော့မင်းကဘယ်နည်းကိုလိုက်မယ်စိတ်ကူးတယ်စူးစမ်းပါဦးဟုမေးလိုက်သည်ကျွန်တော်လားကျွန်တော်ဒုတိယနည်းကိုပဲကြိုက်တယ်ဦးလေးဦးလုံးပေါ်မှာတစုံတရာအမူအရာမထူးခြားအတင်းမျက်နှာတွင်သာထူးခြားသွားသည်မျက်မှောင်ကလေးကျုပ်သွားလျက်တင်းမာသွားသည်ဟုမှတ်ထင်ရသည်အဘယ်ကြောင့်ထိုမျက်မှောင်ကလေးပေါ်ထွက်ရသည်ဟုနားမလည်နိုင်ပဲရှိပြီ၏ဒုတိယနည်းကြိုက်တော့မင်းသဘောကဘယ်ကစမယ်မှန်းလေဖြေဆန်းခွာတကယ်ကိုထိထိရောက်ရောက်နဲ့ပေါက်ပေါက်မျောမျောလှုပ်ချင်အထက်ပိုင်းကိုမတက်ပဲအောက်ပိုင်းကိုပဲဆင်းရပါလိမ့်မယ်အောက်ဆုံးပိုင်းမှာအခြေခံခံကြီးပြုပြင်လှုပ်ကင်နေမှာအပေါ်ပိုင်းတွေဟာအိမ်နေရရလဲတည်တတ်နိုင်ပါလိမ့်မယ်အပေါ်ကားလောက်သာလှုပ်နေုံနဲ့လဲဘယ်တော့မှအောက်ခြေကိုထိထိရောက်ရောက်မရောက်နိုင်ပါဘူးကျွန်တော်ရှင်းလင်းပြောပြနေသည့်တိုင်အောင်အတင့်မှာမျက်မှောင်ကျုပ်လျက်အားမရတကယ်သူချိနေသည်ဟုတွေ့ရသည်ဦးလုံးပေါ်သည်ဆေးပြင်းလက်ကြီးကိုမိညစ်ပြီးအားရပါရပါဆိုင်လျက်ဒီတော့မင်းသဘောကအောက်ဆုံးကဝင်ပြီးလုပ်မယ်ဆိုတဲ့သဘောပေါ့မှန်ပါလေလမ်းကတော့တော်တော်ကြီးကိုရှိမှာပဲဟုတ်တယ်အထက်ပိုင်းကဖြက်လန်းတော့ဖြက်လန်းပါပဲဒါပေမဲ့ဘယ်မှာမှအဲ့ဒီဖြက်လန်းအတိုင်းလိုက်လို့တကယ်အောက်ခြေကိုမရောက်သေးပါဘူးမင်းပြောတာဟုတ်ပါရဲ့ဒါပေမဲ့တစ်ဖက်တစ်လန်းနဲ့လှုပ်လို့ဖြစ်မယ်လို့ဆိုနိုင်မလားမဆိုနိုင်ပါဘူးဦးလေးအီမေးခွန်းကိုမေးလိုက်မှမျက်မှောင်ကျုပ်ထားတော့အတင်းဦးမျက်နှာပေါ်၌ခောက်တုံပြန်လန်းတလားနေကြ၏ယခုမှအတင့်ပဲနေရာတွင်လူမကြဖြစ်သွားသည်ကိုခံမနိုင်တော့လေသည်ကျွန်တော်နိုင်ငံ၏အယူဆသဘောတရားများသည်အဘယ်တဦးတယောက်သောမိမ့်မပြူကလေး၏မျက်မှောင်ကျုပ်ခြင်းအရိပ်ယံအောက်တွင်မှမုံမွားသွားခြင်းကိုမခံမဲပဂရိပြတ်သားစွာထင်ပေါ်နေကြပြီဖြစ်၏အကြောင်းနှစ်ကြောင်းရှိပါသည်တစ်ကြောင်းကအောက်ဘက်ကအလိုက်သိမ့်နေနေလိုပါနောက်တစ်ကြောင်းကတော့အထက်ဘက်ကတိတ်အလိုက်များနေကြလို့ပါအထက်ကနေပြီးအောက်ကိုရောက်ကိုမရောက်နိုင်တော့အောက်ကနေပြီးမှအထက်ကိုထိရောက်ဖို့စနစ်လိုက်ဖို့လိုပါတယ်
မင်းပြောတဲ့လမ်းတွေစဉ်းစားကြည့်လိုက်တော့လဲမှန်တာပဲကွ။ကောင်းမှကွဲကောင်းမှတရဝရရဲ့ချမ်းသာရာချမ်းသာကြောင်းကိုရှာတယ်ဆိုတာလူသားမန်လူတိုင်းလုံနိုင်တဲ့အလုပ်မျိုးမဟုတ်ဘူးလူသားမန်တွေလုံနိုင်ခဲ့တဲ့အလုပ်ကိုမင်းလုပ်ချင်တယ်ဆိုတာအင်မတန်ကိုကောင်းပါတယ်ဒီညဦးလေးကမောင်ဝေကျောင်းထွက်ရင်အလုပ်တစ်ခုနေရာချထားမလားလို့ခေါ်မင်းမင်းလုပ်တယ်မင်းမကိုယ်စိတ်ကူးနဲ့ကိုယ်ပြဋ္ဌာန်းမိတာရှိနေတော့ဦးလေးဥစ္စာကိုတော့ပြောဖို့မလိုတော့ဘူးမင်းရဲ့မှန်းထားတဲ့လုပ်ငန်းကြီးနဲ့ဆိုတော့ဦးလေးရဲ့လုပ်ငန်းကစကားတဲ့တောင်ထည့်ပြောင်းနိုင်စရာမရှိပါဘူး။လုပ်ကြ။ကိုတန်ရာလုပ်ကြ။ဒီလိုမှဦးလေးတို့ပြည်မှာတရားသဖြင့်လုပ်ကန်စားတောက်ရချိုနဲ့မှာပဲ။မင်းဆရာကြီးကလည်းမင်းကိုတိတ်အားထားပုံကြတယ်။သွားတွေ့လိုက်အောင်။ဦးလုံးပေါ်တည်ကလဆိုင်ပေါ်မှာထားတယ်ကျွန်တော်အားစိမ့်စိမ့်ကြည့်ကအိမ်ပေါ်သို့တက်သွားလိမ့်မည်အတင့်သည်ကိုကော်ဖီပွဲကိုဝင်၍ယူလျက်ရှေ့သို့လာချသည်ရခင်ညများကဲ့သို့ရှင်ရှင်ပြုံပြုံမရှိရခင်ညများလောက်စကားတွက်လက်စွာပြောဆိုခြင်းမပြုညီသက်စွာနေခြင်းကိုထောက်၍တစုံတစ်ခုတော့ဖြစ်နေပြီဟုတွေးမိသည်ကျွန်တော်ရွေးချယ်လာသောလမ်းကိုဧကံအထက်လိုမကျဖြစ်၍သာယခုလိုငြိမ်သက်နေသည်ဟုစောစောကထားခဲ့သောခံမှန်းချက်သည်ထင်မှုရှိနေသည်။ကော်ဖီသောက်၍တဝက်ကြသည့်တိုင်ဟာဒိုင်ကနာယူကြီးချက်ချက်ချက်မိဓမ္မတပါအခန်းထဲ၌ဘာတမ်းမှမကြားရအောင်တိတ်ဆိတ်နေသောကြောင့်သူကမစလျင်ကျွန်တော်ကပင်စရရတော့မည်ဟုယူဆရသည်။အတင်းနေမကောင်းဘူးလားဟုတ်မေးလိုက်ကျွန်တော်ဤမျက်နာကိုလှမ်း၍လှမ်း၍ကြည့်နေလေသာအပြေမပေးသောကြောင့်ဟုတ်လားအတင်းနေမကောင်းလို့လားဟုတ်ထပ်၍မေးရ၏ထပ်မေးမှခေါင်းလေးကိုခါပေါ်ရသည်နှုတ်ကဖွင့်ရ၍တစုံတရာမဆူမပြောလုံနေပြန်သောကြောင့်ပါလေကိုယ်ကြီးပြောတာသဘောမကျလို့လားဘယ်စကားကိုသဘောမကျပါလဲပြောလေတင့်အတင့်သဘောကိုကိုယ်ကြီးနားထောင်ခြင်းလေဟုတ်တိုက်တွန်းရည်ကိုယ်ကြီးအဟုတ်ပဲအခုပြောသလိုလုပ်မလို့လားဟုတ်တုံရင်သောအတန်ကလေးနဲ့မေးလေသည်ဟုတ်တယ်လေတင့်ကိုဝေလောက်တာအတင်သဘောမကျဘူးလားဟုတ်ပြတ်မေးသည့်အခါကျွန်တော်မေးသောစကားမှာကျွန်တော်ရည်ရွယ်သည့်ထက်မြန်ဆန်တွက်လက်လာသည်ဟုသတိပြုမိလေသည်မကျလို့တော့မဟုတ်ပါဘူးကိုဝေသဘောတရားတွေကိုတင်းလို့ကဘာနားလဲလို့မကြရပါဘူးလို့ဘာဖြစ်တယ်လဲပြောပါဦးတင်ရေသဘောမကျလို့တော့မဟုတ်ပါဘူးဘူရီသာထပ်ပြောလိုက်ပြီးနောက်အတင့်တီရှေ့သူစကားမဆက်ပဲညင်သက်နေတယ်ထပ်၍မေးရပြန်အထက်ထပ်မေးရပြန်လိမ့်မယ်သဘောမကျလို့တော့မဟုတ်ပါဘူးနှမျောလို့ပါဟုတ်ဖြည်းလေးစွာတခွန်ချင်းဖြည့်ကြလေတော့ဒီပေါ့နှမျောတာလေမေးတော့အတင့်ဒီဆက်မဖြည့်ချင်တော့တကယ်သူခက်ဆက်ဆက်ကလေးပြောလိုက်မဟုတ်ဘူးလေဘာနဲ့ဆိုင်ရင်ဘလို့အကျိုးရုပ်လို့ဘလို့နှမျောတယ်ဆိုတာဒီကိုလာအောင်မယ်မဟုတ်လားအတင့်ဒီမျက်လုံးလေးကိုလှန့်၍မျက်ဆောင်လေးတစ်ချက်ချီလိုက်ကအဲ့ဒီအခုလိုပြောရတဲ့အရေးချင်းတွေကိုတော်ထဲမှာသွားအသုံးချမယ်ဆိုတာဘယ်သူကမနှမျောပဲရှိမလဲကိုဟာကိုစဉ်းစားကြည့်အောင်လေလူနှစ်ယောက်ဟာ brain box တစ်ပေါက်ထဲကနေပြီးအပြင်ဘက်ကိုကြည့်တယ်တယောက်ကမိုးရထားလို့တစ်ပင်တွေတည့်ရတွေဖုံမလိမ့်မဲစိမ့်ဆူပြီးလန်းဆန်းနေတာကိုမြင်ပြီး
လောကရဲ့တရားမှုကိုအရသာခံလိုက်တယ်တခြားတယောက်ကတော့အဲ့ဒီမိုးရွာထားလို့ပဲရှုံ့ဘွက်ကြီးပေါက်နေတာကိုမြင်ပြီးလောကကြီးရဲ့မြင့်ပတ်ပြီးရမှုကိုနှာခေါင်းရှုံနေဒီလူเนี่ยဟာတနေရာတွေကနေပြီးတနေရာတွေကိုပြိုင်သူကြီးကြတာပဲဒါပေမဲ့မြင်တာကတခြားစီမြင်ကြတယ်ရှင်သမားကတပင်းစိန်ကိုမြင်နိုင်တယ်တပင်းသိန်းသမားကလည်းရှင်ဘွက်ကြီးကိုမြင်နိုင်တာပဲဒါပေမဲ့မမြင်ကြဘူးဒါအကြည့်လွဲတာမလွဲတာကိုပြတာပဲအကြည့်လိုတာမလိုတာကိုပြတာပဲအထက်တန်းရင်အောက်တန်းရင်လို့နှစ်မျိုးရှိတယ်အထက်တန်းကမြင်တဲ့လူဟာအထက်တန်းကိုတက်အထက်တန်းကနေပြီးတော့အထက်တန်းချာချာလုံနိုင်ကိုင်းနိုင်ပေးနိုင်ကန့်နိုင်အောင်ဆောင်ရွက်စီမံနိုင်နေအောက်တန်းကိုမြင်တဲ့သူကအောက်တန်းကိုတူးပြီးအောက်တန်းချာချာလုံကန်ရမယ်တကယ်လို့ပေးနိုင်ကန့်နိုင်တောင်အောက်တန်းချာချာပဲပေးကန့်နိုင်မယ်ဒီတော့လူလူကြီးတွေကိုဝင်တိုးပြီးလုံမရနိုင်မလားဒါမှမဟုတ်အဲ့ဒီလူလူကြီးနဲ့ခွာပြီးမှအများဆုံးတွင်ကျအောင်လုပ်ပေးနိုင်မလားအဲ့ဒါစဉ်းစားဖို့ကောင်းနေချင်တာအတင်းကတော့ကိုဝေရုလူနိုင်ငံကြီးညံမေပေါ့ကိုစိတ်ကူးမိအောင်ပြောရတာပဲအတင်းဒီခေါင်းကလေးကိုပြန်ငုံလိုက်ခြင်းဖြင့်ပြောလို့ရပြောတော့ဘူးအញ្ញံခံနေတကယ်တော့အမှတ်ထင်ရသည်အတိတ်ပြောတော့သဘောတရားသည်စင်စင်မမားသည်ကိုဝန်ခံနိုင်သည်ယခုဤများလောက်နှစ်ပြည့်စေတာကြာမြင့်၍ထိုအချိန်ကာလမှယခုချိန်အထိဖြစ်ပျက်ခဲ့သောအကြောင်းထုတ်ပတ်သူပြန်လည်စဉ်းစားလိုက်သောအခါအတိတ်ပြောသောစကားသည်ကျွန်တော်ဝန်ခံနိုင်သည်ထက်ပို၍ဟုတ်မှန်နေသည်ကိုတွေ့ရသည်သို့သောကြည့်ရှုထောက်ထားရမည့်အရာမှာသူတစ်ပါးမလုပ်သည့်ဘက်တွင်အရေးတကြီးလုပ်ဖို့လိုသောအရာသာလျှင်ဖြစ်ရာအတင့်ပြောသောသဘာဝတရားများကိုမမမှန်သိလျက်နှင့်ပင်စွန့်မဲ့၍လက်မခံနိုင်ပင်ရှိကလေး။စွန့်မဲ့၍ငြင်းနေရန်လည်းလိုမရှိဖြစ်နေလေ။သို့ဖြစ်၍ထိုအကြောင်းကိုမပြောတော့ဘဲစကားလွှဲလိုက်ကာ။အတင့်တို့ဖြစ်ပြီးကခုနကပြောတယ်။ကိစ္စရှိလို့ဆိုဘာကိစ္စလဲ။အတင့်အဲ့ဒါတော့မသိဘူး။ဖြစ်ဖြစ်လည်းမပြော။ခုကိုဝေဆရာကြီးကအကြံပေးတယ်လို့ဆယ်တန်းအလုပ်ဝင်ဖြစ်မယ်မဟုတ်လား။ဒါစဉ်းစားရမှာပဲ။အချိန်နဲ့ပုံကြီးလိုပါသေးတယ်။ဒီကြားရဲဘလို့ဖြစ်အောင်မသိသေးဘူး။မဖြစ်ဘူးဆိုရင်ဆရာကြီးကဘာပြောအောင်မသိဘူး။အိုးဆရာကြီးကတော့ကိုယ်ဝေပါလို့လို့မပြောပါဘူး။ဒီလိုလည်းမဟုတ်ပါဘူး။ဟုတ်ရမယ်ဟုတ်တယ်။ကိုယ်မသိသေးလို့ဘာများလဲအတင့်တည်းစဉ်းစားနေပြောရကောင်းလို့မပြောရကောင်းလို့စဉ်းစားချိန်ဆနေရရှိမျက်နာမှာကပြုံးရွှင်နင်းထိန်နေပြီတည်ဟင်အတင့်ဘာများလဲပြောစမ်းမအောင်အတင့်တည်းမပြောသေးပဲပြုံးစားစနဲ့လုပ်နေသည်ပြောစမ်းမအတင်းရပါလေအတင်းဒီအခွက်ကလေးကိုပေါ်နေအောင်ပြုံးရေကဆရာကြီးကဖေဖေကိုပြောလိုက်တယ်သူမှသမီးများရှိအဲ့ဒီလူငယ်ကလေးနဲ့ပင်းစားပါရဲ့တဲ့โอ้ကျွန်တော်ဒီလုံးဝမျှော်လင့်မထားသောစကားကိုကြားလိုက်ရသည့်အတွက်ဘာမှပြန်မပြောတတ်တော့တိုင်းရှေလျားစွာဆွဲငင်ပြောဆိုမိသည်အတင့်သည်ဓိကဖွင့်ရန်အလိုမရှိတကယ်သူတစုံတရာမပြောဘဲပြုံးမြင်ပြုံးနေမိအတင့်စကားကိုဓိကဖွင့်ရန်မလိုကရှိစီတော့အတင့်ပြုံးခြင်းမှာဓိကမကဂန္ဓိပါချဲ့၍ပြနိုင်လောက်အတိတ်ပဲတစ်ပုံတစ်ခေါင်းရှိနေလီတော့တည်းချန်နယ်ကျော်မမလေးရွှေလင်းရဝတ္ထုလေးကိုအဆုံးထိအားပေးနာစင်တဲ့အရောက်စီတိုင်းကိုကျေးဇူးအထူးတင်ပါတယ်
ခေတ်ကိုထိုးဖောက်မြင်နိုင်စွမ်းရှိပြီးတော့ခေတ်ကောင်းထူထောင်ရမှာစိတ်ရောကိုယ်ပါကျန်းမာချမ်းသာစွာပါဝင်ဆန်းဆောင်နိုင်တဲ့သူတွေဖြစ်ပါစေလို့လည်းဆုတောင်းပေးလိုက်ပါတယ်ရှင်ဒါနောက်ဆုံးပြရမယ်ဒီနေ့ကတရားမျက်တာလုံးလက်ချင်းနဲ့မတွေ့အလုံးရဲ့မြေဒါနောက်ဆုံးပြရမယ်ဒီနေ့ကတရားမျက်တာလုံးလက်ချင်းနဲ့မတွေ့အလုံး